ဂျာမနီနိုင်ငံမှာဖန်စီထိန်ထိန်ခံလိုက်ရတဲ့ကတ်တလိုနီးယားဓမ္မတာဟောင်းကာလက်စ်ဘူဂျေမွန်ကိုဒီနေ့လာနေ့မှာဂျာမနီတရားရုံးကိုပို့ဆောင်မှာဖြစ်ပြီးစပိန်ကတော့လွယ်ပြောင်းယူဖို့လုပ်နေတာကြောင့်စပိန်နဲ့ဂျာမနီတို့ထိတ်တိုက်တွေ့နေပြီးစပိန်ဟာဘူဂျေမွန်အပေါ်ဂျာမနီရဲ့အရေးယူဆောင်ရွက်မှုတွေကိုရှောင်ချဖို့တပတ်တာဂျူပန်အားထုတ်နေခဲ့ရပါတယ်။နိုင်မင်စတာမျိုးရဲ့တရားရုံးဟာဒီနေ့ကနေ့ကဖန်စီခံခဲ့ရတဲ့ဘူဂျေမွန်ကိုတရားစွဲခဲ့ပြီးလွေပြောင်းပေးဖို့နဲ့ပတ်သက်လို့ရှည်ကြတဲ့လှုပ်ဆောင်ချက်တွေပေါ်ထိန်းသိမ်းထားမှာပဲဖြစ်ပါတယ်။တရားရုံးကတော့ဘူဂျေမွန်ကိုထိန်းသိမ်းထားရတာဟာပုံမှန်လှုပ်ထုံးလုပ်နည်းတွေအရလိုအပ်ချက်တွေကိုစောင့်ဆိုင်းနေတာဖြစ်ပြီးစပိန်နိုင်ငံအနေနဲ့ဥရောပအဖွဲ့အစည်းရဲ့ဖန်စီထိန်းသိမ်းနိုင်တဲ့ခိုင်လုံတဲ့တက်တွေအထောက်ထားလိုအပ်တယ်လို့ပြောခဲ့ပါတယ်။ကျွန်တော်ခင်ဗျားတို့ကိုပြောပြချင်တာကနိုင်မင်စတာတရားရုံးကနေမစ္စတာဘူဂျေမွန်ကိုထိန်းသိမ်းထားတာကိုထုတ်ပြန်ခဲ့ပါတယ်။ကျွန်တော်တို့ကအခုတရားခံကိုလွှဲပြောင်းရေးစင်ကိုပဲလုဆောင်နေတာဖြစ်ပြီး Chelsea V #P နဲ့အဆင့်မြင့်တရားရုံးကနေပြီးတော့လွှဲပြောင်းရေးကိစ္စအတွက်တရားစီရင်ပိုင်ခွင့်ရှိပါတယ်။သူ့ကိုအမကံပေးဖို့ညှင်းပယ်ခဲ့ပြီးတရားရုံးကပြောတာကတော့ဘူဂျေမွန်ဟာလေကြောင်းခီးနဲ့အဆင့်မပြေတာကြောင့်သူဟာတရားခံအဖြစ်လွှဲပြောင်းခံရနိုင်တာကိုစွန့်စားပြီးအခွင့်အရေးတွေအတွက်ဘယ်ဂျီယန်ကိုတွားဖို့စူးစမ်းခဲ့တာဟာကြီးမားတဲ့မက်လုံတစ်ခုရှိခဲ့မှာဖြစ်တယ်လို့ဆိုပါတယ်။ရှီလီဝီဟက်စတိုင်းပီနေရဲ့အစိုးရရှိနေဂရော့ကွန်ဒါကတော့ကတ်တလန်ခေါင်းဆောင်ဟောင်းဘူဂျေမွန်ဟာဒီနေ့လာနေ့ကြားနာတဲ့အချိန်တုန်းကအေးအေးဆေးဆေးနဲ့စိတ်ထိန်ချုပ်ထားခဲ့ပြီးတစ်ချိန်တည်းမှာဥပဒေအကြောင်းအရခုခံတုံ့ပြန်တာမျိုးကိုလည်းလုပ်ခဲ့တယ်လို့ပြောပါတယ်။မစ္စတာဘူဂျေမွန်ကိုအခုချက်ချင်းလွှဲပြောင်းပေးမယ်လို့မဆိုလိုပါဘူး။ကျွန်တော်တို့ကမှန်ကန်တဲ့လွှဲပြောင်းရေးဆိုင်ရာအဆင့်လိုက်လုပ်ငန်းစဉ်တိုင်းလုပ်ဆောင်နေတာပါ။လက်ခံပြီးခွင့်ပြုနိုင်ခြင်းရှိတဲ့လွှဲပြောင်းရေးလုပ်ငန်းစဉ်တွေကိုလောက်ချောက်စစ်ဆေးသွားမှာဖြစ်ပါတယ်။တကယ်တရားစီရင်မယ့်တရားရုံးကတော့ Chelsea တရားရုံးချုပ်ပဲဖြစ်ပါတယ်။ Gunda ကတော့ပူဂျေမွန်ဟာစပိန်နိုင်ငံရဲ့လွှဲပြောင်းအပ်နည်းရေးအတွက်အခြေခံတရားဥပဒေအရစိန်ခေါ်နိုင်ပြီးပုံမှန်လှုပ်ထုံးလုပ်နည်းအရ Chelsea အနည်းကအထက်တရားရုံးမတိုင်ခင်လှုပ်ဆောင်သွားရမှာဖြစ်ပါတယ်လို့ဆိုပါတယ်။ Gunda ကလွှဲပြောင်းရေးဆိုင်ရာတောင်းဆိုချက်ပေါ်ဆုံးဖြတ်ချက်ပေးဖို့ဆိုတာမရှင်းလင်းသေးတယ်လို့ဒီတစ်ပတ်တွင်မှဖြစ်လာနိုင်ပြီးလက်တလုံးမှာတော့ဘူဂျေမွန်ကိုနိုင်မင်စတာအချုပ်ခန်းထဲမှာထိန်းသိမ်းထားပါတယ်လို့လည်းဆိုပါတယ်။